အားလုံးမင်္ဂလာညချမ်းလေးပါမြန်မာတရဲဆက်လက်များစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပညာတင်ဆက်ပေးမယ်ပရလောကဇလံကတော့စာရေးသူဇေယနာယာမညာရဲ့အောင်မြတ်တာနဲ့ဇောကနီငတိဆိုတဲ့ပရလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အောင်မြတ်တာနဲ့ဒီပြတ်တက်ခိုင်တော်နှုတ်ညောင်းသားရွာစီရဲမှာမင်းနေတဲ့အစိမ့်တွေမင်းကလေးကိုကျွတ်လို့အောင်ဆောင်ရွက်ပေးခဲ့ပြီးတဲ့နောက်ညောင်းသားရွာကနေထွက်သွားခဲ့တယ်ဒီကတော့သူတို့ရဲ့ခီးစဉ်ကမြမပြီးအောက်ပိုင်းရာမညာတိုင်းစီကိုခီးတစ်ခေါက်ထွက်ခဲ့ခြင်းလည်းဖြစ်ပါလေ။ရထားတန်းလေတန်းနဲ့လိုရခီးကိုခက်ခဲစွာရောက်လာခဲ့ရ။ဆရာဒီတစ်ခေါက်ခီးကရောဘာရင်းများထူးချမလဲ။အတွေ့အကြုံတစ်တည်းတော့ရမယ်ထင်တယ်။စကားတပြောနဲ့လျှောက်လိုက်နဲ့ငါပြောတော့ယူပါဆိုတဲ့စိုင်းဘော်တစ်ခုကိုလှမ်းမြင်လိုက်ရတယ်။အောင်မြတ်တာကတခိုင်လိုရခီးစဉ်ကတော့ဒီရွာမှာပဲစပြီကွာ။ကဲ။ရွာလူကြီးကိုတရင်ဝင်ပို့ပြီးတော့ဒီရွာမှာပဲနားကြတာပေါ့ကွာ။ရွာလူကြီးကိုတရင်ပို့ပြီးရွာအကြောင်းဆရာတော်ရဲ့အကြောင်းမှာပဲတဲကိုနေထိုင်မှုစီစဉ်ပေးကြတယ်။စားဖို့တောက်ဖို့ကစလိုလေသေးမရှိအောင်ကူညီတက်ကြပြီးမုံလူမျိုးတွေရဲ့ဓလေ့ကိုမြင်တော့တခိုက်တယောက်ကျေနပ်နေတယ်။အဲ့ကနေမှရွာအကြောင်းဆရာတော်နဲ့စကားစမိပြောရင်းနဲ့အောင်မြတ်တာကစကားလှန့်တောက်တယ်။အရှင်ဘုရားအရှင်ဘုရားတို့ရွာမှာတာမန်မဟုတ်တဲ့ထူးခြားနေတဲ့ကိစ္စတွေများရှိလားဗျာ။တပည့်တော်တို့ကမမိတို့တတ်တဲ့ပညာနဲ့ခေါင်းရဲ့သားသမီးတွေကိုကယ်တင်နေတဲ့သူတွေဆိုပါတော့ဗျာ။ဒီလိုပြောတဲ့အခါမှာဆရာတော်ကအေးအခုလည်းရွာမှာထူးဆန်းတဲ့ကိစ္စတွေဖြစ်နေတယ်။ဆရာတော်တို့တသက်မှာအခါမှလည်းမကြုံဘူး။ဒါဆိုအရှင်ဘုရားဖြစ်စဉ်လေးပြောပြတော့ရရင်ပြောပြပေးစေချင်ပါတယ်။အေးဒီလိုကွယ်ရွာထဲမှာဥတ္တန်တို့နဲ့ဒေါ်စိန်တင်းဆိုတဲ့လင်မယားနှစ်ယောက်ရှိတယ်။သူတို့မှာသမီးလေးတစ်ယောက်လည်းရှိတယ်။အသက်ကတော့18နှစ်လောက်ရှိပြီ။သူတို့မိသားစုကတော်ထဲမှာထင်းခုတ်တဲ့လုံနဲ့အသက်မိုးကြတယ်။တနေ့မှာဥတ္တန်တို့တယောက်တော်ထဲမှာမျက်စိလိုင်းနဲ့တော်နဲ့ထဲကိုရောက်သွားတယ်။အလုံးမှလာရလန်းကိုမပြန်တော့တဲ့အချိန်တိုင်းလိမ့်ဆန်အနေနဲ့ရှိတယ်တော့စမ်းမိဆန်ရရှာသွားရင်နဲ့ကိုတကူကိုတွေ့ပြီးတော့ဝန်းနာတယ်။သူဆန်နာကကိုထဲမှာလူတယောက်နေထိုင်တဲ့ပုံစံတိုင်းပဲတက်ပြန့်နေတာကိုတွေ့ရတယ်။ဒီထက်ပိုပြီးထူးဆန်းတာကဇောကြီးလိုလိုအဝဲအနေအောင်တဲ့လူတယောက်ကိုရီကနေထွက်လာခဲ့တာပဲ။ဒီတော့ဥတ္တန်တို့ကလည်းသူ့ကြုံရတဲ့အကြောင်းကိုပြောပြတော့အဲ့ဒီအင်းကြီးနေတဲ့လူကဒီတ냐တော့နားပါ။နောက်နေအိမ်မရအောင်လို့လိုက်ပို့ပေးပါမယ်ဆိုတော့ဥတ္တန်တို့ကလည်းဝမ်းသာသွားတယ်။အဲ့ဒီညကသူတို့တွေစကားတွေပြောကြရင်လည်းဥတ္တန်တို့မှာသမီးလေးတယောက်ရှိတယ်ဆိုတာပြောမိသွားတယ်။ပြဿနာကအဲ့ဒီမှာစတာဒီချင်ဒီအဲ့ဒီလူကဘယ်လိုပုံကူဆိုတာဥတ္တန်တို့မသိဘူး။နောက်နေကြတော့တာမန်အရဲဝဲပုံစံနဲ့ဥတ္တန်တို့အိမ်ထိကိုလိုက်ပို့ခဲ့တယ်။မိသားစုတွေကလည်းကိုယ့်ရဲ့ကျေးဇူးရှင်ဆိုတော့ထိုင်နိုင်တယ်လို့အဲဝဲကြအောင်လို့ပြုစုကြတယ်။အဲ့ဒီမှာတော်ရဲကလူကဥတ္တန်တို့သမီးကိုချစ်ခင်ဆုံးမကြောင်ပြောချလိုက်ရ။သူနဲ့လက်ထက်လိုပါကလူချင်းနဲ့ရွှေငွေကြောက်တံပတိုင်းများတွေပေးမယ်ဆိုပြီးတော့ကန့်လန့်လာတယ်။ဥတ္တန်တို့ကလည်းသမီးလေးသာဆန္ဒပါရင်ကန့်ကွက်စရာမရှိဘူးလို့ပညာသားနဲ့ပြောလိုက်တယ်။ဒါပေမဲ့ကောင်မလေးကပဲလက်ခံမလဲ။လက်မခံဘူးဆိုပြီးညင်လိုက်တော့တော်ရဲကလူကဒေါသထွက်သွားတယ်။ငါ့လိုလူကိုညင်ရတဲ့မိမငတိဆိုတာဘာကောင်လဲဆိုတာသိရမယ်ဆိုပြီးတော့အိမ်မောင်ကလည်းဆင်းပြီးတော့ပြန်သွားတယ်။အဲ့ဒီချိန်ထိဥတ္တန်တို့ဘာလို့ပါမှမသိသေးဘူး။နောက်နေ့တွေကျတော့ညဘက်ကိုရောက်တာနဲ့ဥတ္တန်တို့ခြံဝင်းထဲမှာကြားဟင်းတန်နေကြားလာတယ်။တခါလေးတော့မလာခင်တည့်ရက်ကပဲကြားဟင်းတန်နေကြတော့ရွာတွေကလူတွေကဒုတ်တွေထားတွေဆွဲပြီးတော့တိုက်ရှာတယ်။ဒါပေမဲ့အတန်းသာကြားပြီးတော့အကောင်းတော့မမြင်ရဘူး။ဒီညလည်းဘလို့လာအောင်လည်းမသိဘူး။ဒီကတခါလေးတို့ကိုကြီးနိုင်ကိုကြီးပေးကြပါဦး။ဘုန်းကြီးကလောကီကိစ္စတွေကိုဝင်မပတ်သက်ခြင်းလို့နှက်ကောင်းနှက်ပြတ်တွေကိုပဲအများအတန်းကိုကြီးပေးဖို့ပြောခဲ့တယ်။အခုတော့သူတို့တွေကိုကြီးပြီးထင်ပါတယ်။ဆရာတော်ရဲ့စကားကိုကြားတော့အောင်မဲတက်ကတစ်ချက်ပြောနေ။တခိုင်ကတော့သဘောပေါက်တဲ့ပုံစံနဲ့အရှင်ဘုရားတပည့်တော်တို့အတက်နိုင်ဆုံးကယ်တင်ပေးပါမယ်။ညဘက်ထမင်းစားတာပြီးတော့အောင်မြတ်တာနဲ့တက်ခိုင်တော်နှုတ်ဦးဦးတာနုတို့အိမ်ဘက်ကိုထွက်လာတယ်။ဦးတာနုအိမ်ကိုရောက်တော့ဖြစ်ချောင်းကုန်စင်ပြောပြပြီးအိမ်ဦးကနေကဖျားစင်ရှိမှတရားထိုင်လို့တက်ခိုင်ကတော့အင်းချက်တွေဆွဲပြီးချမ်းတချမ်းလုံးနဲ့အိမ်ဝါမှာကပ်ဖို့အင်းရှင်တွေကိုမှာကြတယ်။ညဘက်ရောက်တဲ့ခါမှာရောင်းဆိုတဲ့တိုင်းနိုင်ကတိုင်းတိုင်းပေါ်လာပြီးဆရာတခိုင်
မင်းကြည့်ကြည့်စမ်းဘာမြင်လဲဆိုတာတခိုင်လေခြံဝန်းနှံကိုကြည့်လိုက်တော့ခြံဝန်းမှာကြားနှကောင်ကိုတွေ့ရတယ်ဟာကြားတွေပါလားကြားတွေကလူခဆောင်းကြော်လောက်ရှိတယ်ထက်ကြည့်စမ်းဘာမြင်သေးလဲဆိုတာဆရာကြားနှကောင်အပြင်လူနှစ်ယောက်ပါရှိတယ်ခြံထဲတော့ဝင်လို့မရဘူးအေးအင်းတွေကတားတော့ခြံထဲကအင်းဆောင်နှက်တွေကပေးမဝင်တာခြံဆောင်နှက်ကတော့အင်းဆောင်နှက်ရဲ့နောက်မှာရက်နေရဆရာသူ့ပုံစံကတော့ကြောက်နေတဲ့ပုံပဲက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 ဲခြံဝါကပုံကိုယ်တွေကိုပေးဝင်လိုက်သူတို့နဲ့တွေ့မှသိကျင်တာမေးလို့ရမှာဒီလိုအောင်မြတ်တာကပြောလိုက်ရုံနဲ့အင်းဆောင်နှက်တွေကဖြတ်ကနေပျောက်ကွယ်သွားတယ်ခြံဝါကကြားနှက်ကောင်းတဲ့လူတစ်ယောက်ကခြံထဲကိုဝင်လာတာတွေ့ရတယ်အိမ်ရှိလက်ရောက်ရောခုမှတေချာကြည့်လိုက်တော့ရုပ်ချင်းခွဲမရအောင်တူနေတဲ့ညီကောင်တစ်ယောက်ကိုတွေ့ရတယ်လက်ထက်မှာလည်းဓာတ်တက်လက်စီကင်ထားတာတွေ့ရလို့ဘိုးဘွားအနီကိုရင်ကောင်းထိရအောင်စီထားပြီးတော့ဘိုးလိုညီကိုလည်းခရောင်းကြိုက်ထားတာတွေ့ရတယ်။မျက်နှာတွေကတော့ညှိုးငယ်နေတဲ့ပုံစံတွေ။ဒီဖြစ်ကိုတက်ခိုင်တော်နဲ့ဦးပဲမြင်ရတာ။အင်ဂျင်တွေကတော့အိမ်တောင်လေးမှာကပ်ပြီးတော့အဝေးကနေလှန့်ကြည့်နေတယ်။အောင်မြတ်တာကဒီကပုံကိုယ်တွေကဘယ်သူတွေလဲ။ဘာကြောင့်ဒီကိုလာရတာလဲ။ဒီလိုမေးတဲ့ခါမှာဒီမိန်ကလေးကိုလာခေါ်ခိုင်းလို့လာရတာပါ။အသာတကြီးမပေးရင်တော့ကြားပေါ်တင်လာလို့မှားလိုက်လို့လာခေါ်တာပါ။ကဲခက်ပြီ။သူများသားသမီးကိုမိဘအုပ်ထင်းတို့ခွင့်ပြုချက်မရှိဘဲနဲ့ခေါ်ရင်ဒါခိုးတာပဲဒီကပုံကိုယ်ရဲ့နာမည်ကိုလည်းပြောပါဦးကျုပ်ကတောင်မြုံမင်းငယ်ကျုပ်ကတော့တောင်မြုံမင်းကြီးပါဩလက်ဆက်တော့မေဝနာရဲ့ဌာနပါကိုဒါနဲ့မင်းတို့ကဘာလို့ဒီလိုလုပ်ရတာလဲဒီကလေးမကမင်းတို့နဲ့ဘယ်လိုများပတ်သက်လို့လဲမပတ်သက်ပါဘူးခိုင်းလို့လုပ်ရတာပါဘသူကခိုင်းတာလဲအရှိရက်ကပုံကိုယ်တယောက်ခိုင်းလို့ပါကဲဟုတ်ပြီအဲ့ဒီပုံကိုယ်ကိုပြောလိုက်လိုချင်ရင်ကိုယ်တိုင်လာယူလို့ပြောလိုက်မင်းတို့နဲ့တော့ထက်မပေးနိုင်ဘူးမင်းတို့ရောက်တာနောက်ကျသွားတယ်ငါမရှိရင်တော့ခေါ်နိုင်ကောင်းခေါ်သွားလို့ရမယ်ထင်ပါတယ်အခုငါရောက်လာပြီအခုမင်းတို့ထက်ကြည့်တဲ့နှက်တွေကိုပြေးပြီးတော့ဒဏ်ကတ်ခိုင်းရမလားဒီလိုပြောတဲ့ခါမှာမျက်နှာတစ်ချက်ပြတ်သွားပြီးတော့သူတို့ကလည်းခိုင်းလို့လို့ရတာပါခိုင်းတဲ့ပုံကိုယ်ကသူတို့ထက်တကိုးကြီးလို့မလုံးစားနိုင်ဘူးဆိုတဲ့အကြောင်းသူတို့လည်းမလုံးချင်ပါဘူးဆိုတဲ့အကြောင်းအောင်မြတ်တာကိုပြောပြတယ်။အောင်မြတ်တာကိုလည်းသူတို့သိကြအောင်ပြောပြပြီးတော့အေးငါအင်းဆောင်နဲ့တဲ့ကိုအကူညီတောင်းပြီးတော့မင်းတို့ကိုဘာမှမလုံးနိုင်အောင်ဆောင်ရှောက်ခိုင်းလိုက်မယ်။မင်းတို့လည်းကိုနန်းကိုကိုပြန်ကြတော့ကဲဆိုင်ရပိုင်ရအင်းဆောင်နဲ့တွေဒီပုံကိုယ်တွေကိုလိုက်ပါဆောင်ရှောက်ပေးကုန်လို့ပြောလိုက်တာနဲ့ခြံဝန်းမှာခုနကတွေ့တဲ့ပုံကိုယ်တွေကညီနောင်နှစ်ပါးနဲ့တူတူလိုက်ပါသွားတာကိုတက်ခိုင်တွေ့လိုက်ရတယ်ဆရာတောင်ပြုံးမင်းဆိုတာတကူကြီးတဲ့နှက်တွေပဲသူတို့ကိုတော့ခိုင်းလို့ရတယ်ဆိုတော့အခုရင်ဆိုင်မဲ့သူကဘယ်သူမို့လို့လဲအေးဒီမှာတက်ကိုင်းအခုရင်ဆိုင်ရမှာကဇောကတိနတိဆိုတဲ့ပုဂ္ဂိုလ်ပဲဇောကတိဆိုတာအတွင်38မင်းအပြင38မင်းလုံးကိုပါလို့တို့စေခိုင်းလို့ရတဲ့အစွမ်းတွေရှိတယ်တချို့တွေကစိုးသွမ်းတယ်လို့တချို့တွေကတော့အေးဆေးနေတတ်ကြတယ်အခုကြုံရမယ်ဇောကတိနတိဆိုတာကအပြိုစင်ရဲ့ကုံဝဲကိုယူပြီးတော့သူ့ရဲ့အစွမ်းတွေကိုတိုးတက်တိုးအောင်လုပ်တဲ့သူပဲမိမပြုတ်ဘန်းတယောက်ကိုတိမ်မပြီလည်းမသိဘူးသူကမိမပြုတ်တွေကိုခေါ်ပြီးတော့သူ့အနားမှာထားတယ်သူခေါ်တဲ့မိန်ကလေးတိုင်းကအပြိုစင်ဖြစ်ရမယ်မိန်ကလေးတိုင်းမှာကိုသိန်းနှန်းဆိုတာရှိတယ်သူကအဲ့ဒီကိုသိန်းနှန်းကိုဆက်ယူပြီးတော့သူ့အစွမ်းတွေကိုတိုးအောင်လုပ်တာဒါပေမဲ့သူခေါ်သွားတဲ့မိန်ကလေးတိုင်းကိုတော့ပြန်ပို့ပေးတယ်ဒါပေမဲ့အဲ့ဒီမိန်ကလေးတွေကပုံမှန်တော့မဟုတ်တော့ဘူးကွာအတိညာနဲ့တောက်ဆုံးကုန်နေ။ဒါဆိုသူကဘာကျင့်စဉ်ကိုကျင့်တာလဲဆရာ။သူကကာမတိတ်ထိကျင့်စဉ်ကိုကျင့်တာ။သူကျင့်စဉ်အောင်ရင်တော့အမျိုးကောင်းသမီးတွေတော့စိုးရင်ရပဲ။ဒီတညာထဲနဲ့သူ့ကိုနှိမ်နှင်းမှရမယ်။တခိုင်။မင်းကငါပြောတဲ့တိုင်းသာကိုညီပေး။အခုလွယ်ထဲမှာချင်းမင်ကျိုးတွေပါတယ်။ငါခေါ်လိုက်လို့အဲ့ဒီပုဂ္ဂိုလ်ဝင်လာတာနဲ့ဝင်လာတဲ့သူရဲ့ကိုယ်ကိုဒီကျိုးတွေနဲ့ပတ်လိုက်။ဇောကနေဆိုတာငါတို့ကျင့်စဉ်နဲ့ရှင်းလိုက်ရင်တော့၃နှစ်သားနဲ့25နှစ်အရွယ်လောက်ကွာလေ။ကဲ။လှုပ်ရှားကြည့်တာလှုပ်။လှုပ်အထာတွေပြင်စင်။အချင်းကတကောင်ရောက်လာပြီ။ဘုရားရှင်ရှေ့မှာတင်မလေးကိုထိုင်နေတဲ့အောင်မြတ်တာကမိန်းကလေးကိုပြူစားတဲ့သူဇောကနီဆိုသူငါအောင်မြတ်တာရှေ့ကိုဒုထောက်ရောက်ဆေးဆိုပြီးကျမ်းမြင့်ကိုလက်ဝါးနဲ့ပုတ်လိုက်တဲ့ဆိုရင်ဦးတန်တို့တယောက်အိမ်ရှေ့မှာထိုင်နေရကနေဂျုံဆိုဒုထောက်ကြီးအောင်မြတ်တာရှေ့ကိုရောက်လာတယ်။တခိုင်ကလည်းဝင်လာတယ်ဆိုတာနဲ့ပဲလွယ်ရည်ထဲက
အသင်ဆောင်ထားတဲ့ချင်းမင်ကျိုးတွေကိုဦးတန်တို့တကောလုံးကိုပတ်တယ်။ပတ်လိုက်တဲ့ဆိုရင်ပဲချင်းမင်ကျိုးတွေကရွှေရောင်ကျိုးတွေဖြစ်သွားပြီးတော့တကောလုံးကိုလှုပ်မရအောင်လို့လှုပ်ထားတယ်လို့ဖြစ်သွားတယ်။အောင်မြတ်ကတော့အခုရောက်လာတာဘယ်သူလဲ။မျက်ထောင်နဲ့ကြည့်နေကြည့်ပြီးတော့ငါအလုပ်ကိုဖျက်လို့ဖျက်စီလုပ်တဲ့သူအသေးဆုံးနဲ့တရားလုပ်ရမယ်။အောင်မြတ်ကတစ်ချက်ပြောလိုက်ပြီးဟုတ်ပါပြီ။အရင်ဦးဆုံးဒီကျိုးတွေကလှုပ်အောင်ယုံကြည်ပါဦး။မင်းကောင်းပေါ်ကိုကြည့်လိုက်စမ်းဘာမြင်လဲဆိုတာဒီလိုပြောတဲ့အခါမှာဝင်ပူးနေတဲ့သူကအဖေကိုမောကြည့်မှာဟာရက်ကန်းစင်တော်ဆရာတော်နဲ့အဘဘဘူအောင်တော့ပါလားဒါဆိုမင်းကအေးဟုတ်တယ်မင်းရဲ့လုပ်ရက်တွေကိုနိုင်နေမို့တာဝန်ပေးလိုက်တဲ့အောင်မြတ်တာဆိုတာငါပဲမင်းအပြစ်ကိုမင်းသိလားဟုတ်သိပါတယ်မင်းအပြစ်တွေကိုမင်းဘယ်လိုတာဝန်ယူရမလဲလူတို့မရှိတဲ့တော်ထဲမှာအနည်း300တရားကျင့်ညံပါမယ်ဒီကျင့်စဉ်ကိုလည်းမကျင့်တော့ပါဘူးလို့ပြောဆိုပါရယ်ကျင့်ညာခဲ့ပါကမဟာအဝိဇ္ဇငရဲကိုကြပါစေလို့ဖះဆူဆူပွင့်တော်ကိုလည်းမမီပြရစေနဲ့လို့ဆုတောင်းပါရယ်ပြောဆိုပါရယ်ကဲမင်းအပြစ်မင်းသိပြီဆိုတော့ဒီသစ္စာရေကိုတောက်ပြီးတော့မင်းပြောတဲ့အတိုင်းကျင့်ပြီးတော့မင်းရဲ့တကူတွေကိုတော့အနှဲငယ်နှုတ်မယ်လို့မင်းတို့ရဲ့အချုပ်ဝေဒဝန်နံမထံကခွင့်တောင်းပြီးပြီမင်းကကိုယ့်ရဲ့တကူအာဏာကိုမလိုအပ်ပဲနဲ့တုံးနေသူတို့ဘာကိုမကောင်းတဲ့လုပ်ရက်တွေလုပ်ဖို့ခိုင်းစေတယ်ဒီနေ့ကစားပြီးတော့မင်းလူတွေရှိတဲ့နေရာကိုဘယ်တော့မှမလာနဲ့တခိုင်ကျိုးဖြည့်ပေးလိုက်တော့တခိုင်လည်းချီထားတဲ့ကြိုတွေကိုဖြုတ်ပေးလိုက်တော့ဥတာနုတတိပြန်လာတယ်။အောင်မြတ်တာကတော့အန်ဒီရဲ့ကင်းတော့ပြီဖြစ်လို့စိတ်ချမ်းသာစွာနေလို့ရပြီပြောပြီးရွာဦးကျောင်းကိုပြန်လာခဲ့ပါတယ်။ရွာဦးကျောင်းကိုရောက်တော့ဆရာတော်ကိုကတော့ပြီးအကျိုးအကြောင်းရှင်းပြတယ်။အချိန်လည်းလင်းနေပြီမို့လို့တခိုင်လည်းဆရာအောင်မြတ်တာကိုကတော့ပြီးတော့အရာဝင်ခဲ့တယ်အောင်မြတ်တာကတော့အဲ့ရတဲ့မွေမဲဖျားကနဲ့ဝင်သွားတာကိုခြေထောက်ထဲကနေလှမ်းကြည့်နေလိုက်မိပါတယ်ဒီမှာနေမေကျွန်တော်တင်ဆက်ပေးခဲ့တဲ့ပရာလောကဇလံပြီးဆုံးပါပြီနာတော်ရာစင်တို့ချစ်ပရိသတ်ကြီးလည်းဆဲချင်တာချင်းကိုကျမ်းမာခြင်းနဲ့ပြည့်စုံတော်မူကြပါစေလို့ဆုတောင်းမြတ်တာပို့တာလိုက်ပါတယ်ခင်ဗျာ